กูเช่นดีสีฟังว่าดิลมีปัญญาเนี่ยเย็บมาลูกชาวนี่จะส่วนลูกยาบุมาติจับเอาดิลมีปัญญาทำบุดิลมีปัญญาด้วยกูพร้อมบุอัตวะเช่นต้องมันได้ไปจับมั้ยลูกยาบุสีฟังว่าเช่นบีบีติดใจเย็บบุอย่างลูกอับอะไรไอ้ตัวกูเย่สีฟังก้าเขาเนี่ยไอ้ยี่เช่นเลยสีเดียวส่วนลูกมาชาบ้าวถ้าส่วนดิสีฟังบลูยาเลยสุราเย่ไล่จี้เอาปัตมาอุจงพลิสโตเว้ยมั้ยคลิสโตมา C A N V A ဆိုပြီးရိုက်ချလိုက်မယ်ရိုက်ချလိုက်ရင်အခုပြထားတဲ့ application ကို down ရမှာဖြစ်ပါတယ် down ပြီးပြီဆိုရင်ဒါကို open လို့နှိပ်လိုက်ပါမယ် Google နဲ့ပဲ login ဝင် Facebook နဲ့ပဲ login ဝင်login ဝင်ပြရမှာဖြစ်ပါတယ် login ဝင်ပြီးပြီဆိုရင် search bar ထဲမှာ R E S U M E ဆိုပြီးရိုက်ချလိုက်ပါမယ်ရိုက်ချလိုက်ရင် C found နေဒီမှာအများကြီးကြားလာပါတယ်ကိုကြိုက်တဲ့ပုံစံလေးကိုကျွန်တော်တို့ရွေးပြီးတော့ထောက်ပြီးတော့ကျွန်တော်တို့ပြုတ်ပြင်လို့လည်းရတယ်ဒီထက်မှ match up ပြုတ်ကျင်တာတစ်ခုကတော့ဒီလိုမျိုးပရိုပါတဲ့စီဖောင်ကိုကျွန်တော်တို့ယူလို့မရပါဘူးဒီလိုမျိုးယူရတယ်ဆိုရင်ကျွန်တော်တို့ပတ်စံတွေပေးဆောင်ရမှာဖြစ်ပါတယ်ဒါဆိုရင်ဒီလိုမျိုးမပါတဲ့ဟာတွေလည်းအများကြီးရှိနေပါတယ်အထက်မှတစ်ခုလောက်တော့ယူပြီးတော့ကျွန်တော်တို့စီဖောင်တွေကိုလုပ်ရပါတယ်ဥပမာအနေနဲ့ဒါလေးတစ်ခုတော့ကျွန်တော်တို့စမ်းကြည့်အောင်ပါလေအဲ့ဒါလေးကိုထိလိုက်တာနဲ့ကျွန်တော်တို့ editing လုပ်လို့ရပါတယ်ဘလို့ editing လုပ်ရမလဲဆိုရင်ကျွန်တော်တို့ဓာတ်ပုံတွေထည့်ခြင်းနဲ့ဆိုရင်ဒီနေရာလေးကိုတစ်ချက်ထောက်လိုက်ပါမယ်ထောက်လိုက်တိုင်းနဲ့ဒီဓာတ်ပုံကိုဖြတ်မလားအဲ့ဒါကိုအတကူကူလုံးလားဆိုတာပေါ်တယ်အဲ့ဒါကိုကျွန်တော်တို့ delete ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးွားရင်သူက delete image လား delete form လားဆိုပြီးပြတယ်ပေါ့နော်ကျွန်တော်တို့ delete image ကိုဓာတ်ပုံပဲဖြတ်လိုက်ပါမယ်ဖြတ်လိုက်ပြီဆိုရင်ကိုဓာတ်ပုံတွေကိုပြန်ထည့်လို့ရပါတယ်ပြီးရင်ဒီ plus sign လေးတစ်ချက်နှိပ်မယ်ပြီးရင်ဒီအောက်ကဟာလေးကိုဒီလိုလေးနည်းနည်းတွန်းလိုက်မယ်ပြီးွားရင်ဒီ upload ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးရင်ဒီ upload file ဆိုတဲ့ဟာလေးကိုတစ်ချက်ထပ်နှိပ်လိုက်ပါမယ်နိုင်ပြောင်း gallery တရောက်လာမှာဖြစ်ပါတယ်။ဒါဆိုရင် gallery မှာကျွန်တော်တို့စနေတဲ့ပုံတွေကိုထည့်လို့ရတယ်။ကိုရွေးထားတဲ့ပုံတွေလည်းထည့်လို့ရပါတယ်။ပြီးွားရင်ဒါလေးကိုနည်းနည်းတွန်းလိုက်ပါမယ်။တွန်းပြီးတော့ကိုနဲ့ image နေရာကိုရအောင်ပို့မှာဖြစ်ပါတယ်။နည်းနည်းလေးတေးလိုက်ပါမယ်။အေးဓာတ်ပုံတွေထည့်ပြီးပြီဆိုရင်နာမည်တွေကိုကျွန်တော်တို့ပြုပြင်လို့ရပါတယ်။ဒါလေးကိုတစ်ချက်ထောက်လိုက်ပါမယ်။ပြီးွားရင်ဒီ editing ကိုတစ်ချက်နှိပ်ပါမယ်။ကိုနာမည်ကိုရေးလိုက်ပါမယ်။မလိုအပ်တဲ့ဟာတွေကိုကျွန်တော်ဖြတ်လို့ရပါတယ်ဒီလိုမျိုးထိလိုက်တာ ਨੇ အပေါ်မှာ delete လေးပြပါတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ရင်ပြတ်သွားပါတယ်ညာမဆိုကျွန်တော်တို့အကုန်ထိပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်အခုလုပ်နေတဲ့အတိုင်းကိုဘယ်ညာမဆိုဒီဖုန်းနံပါတ်ဒီစာတန်းလေးကိုကျွန်တော်တို့ပြုပြင်လို့ရပါတယ်ဒီလောက်ပဲကျွန်တော်ထည့်ပြရမှာဖြစ်ပါတယ်ဒါနဲ့ဟာတွေကိုကိုဘာသာကိုကိုထည့်ခြင်းနဲ့အခြေချင်းတွေရှိတဲ့စာတန်းတွေကိုကျွန်တော်တို့ဒီမှာပြုပြင်ရပါတယ်မိတ်ဆွေတို့နားလည်မယ်လို့ထင်ပါတယ်ဒါဆိုရင်ဒီဗီဒီယိုဒီမှာပဲအဆုံးသတ်လိုက်ပါမယ်ကြည့်ချုပ်ပြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ် Thank for watching